အားလုံးပဲမင်္ဂလာပါတက္ကနိုဟမ်မှကြိုဆိုလိုက်ပါတယ်ကျွန်တော်အခုလက်ထဲကိုရောက်ရှိနေတာကတော့ကျွန်တော်ပြီးခဲ့တဲ့ရက်ပိုင်းမှာ launch လုပ်ထားတဲ့ OPPO A78 ဖုန်းလေးပဲဖြစ်ပါတယ်ဆိုတော့ဒီကောင်လေးမှာကျွန်တော်တို့ဘယ်လိုမျိုး mic feature တွေပါဝင်လာမလဲသူ့ရှိရ model တွေနဲ့ကိုကျွန်တော်ဘာတွေများထူးထူးခြားခြားပြောင်းလဲသွားတာရှိမလဲ OPPO fan တွေအနေနဲ့ဆိုရင်လည်းကျွန်တော်တို့မျှော်လင့်ထားသလောက် fine လားဆိုတော့ကျွန်တော်နဲ့အတူ unboxing video လေးနဲ့ first impression လေးပြောပြပေးသွားမှာပဲဖြစ်ပါတယ်ဆိုတော့ချက်စားလိုက်ကြရအောင်ဗျပထမဆုံးအနေနဲ့ကျွန်တော်ဒီကောင်လေးကပုံမှန် mirage phone တွေလိုပဲထူးထူးခြားခြားပြောင်းလဲတာတော့မရှိဘူးသူ့ရဲ့ specification ကိုကြည့်လိုက်တာနဲ့ကျွန်တော်တို့သိရတယ်ပေါ့နော်ဒါပေမဲ့ဒီကောင်လေးမှာကျွန်တော်ထူးခြားတဲ့အပိုင်းလေးတော့ရှိတယ်အဲ့ဒါဘာလဲဆိုတော့သူ့ရဲ့ fast charging ဗျသူ့ရဲ့ fast charging ကကျွန်တော် super volt fast charging 67 watt ကိုအသုံးပြုပေးတာပေါ့နော်အားသွင်းတာလည်းတော်တော်လေးကိုမြန်တယ်အဲ့ဒါကိုကျွန်တော်ဗီဒီယိုနောက်ပိုင်းမှာဆက်ပြီးတော့ပြောပြပေးသွားမယ်ပေါ့နော်အခုကတော့ကျွန်တော်တို့ပုံမှန်တိုင်းသူ့ရဲ့ specification နဲ့ design လေးကနေစပြီးတော့ပြောကြပါဗျာ design ပိုင်းအနေနဲ့ဆိုရင်တော့ဒီကောင်လေးကသူ့ရှိရဲ့ model တွေနဲ့ကျွန်တော်တို့အတူတူပဲဘာမှကွဲပြားသွားမရှိဘူးပုံမှန်တိုင်းကျွန်တော်တို့ဒီ ultra slim retro design လေးအနေနဲ့လာတဲ့ဘေးပက်ပက်လေးကိုကျွန်တော်တို့ metal လေးနဲ့ကုတ်ပေးထားပြီးတော့အနားသက်လေးတွေကိုလည်းလုံးပေးထားတယ်ဆိုတော့ကန်ရတာ comfortable ဖြစ်တယ်နောက်ပြီးတော့သူ့ရဲ့အနောက်က design ပေါ့နော် plastic ကိုပဲအသုံးပြုပေးထားတယ်အဲ့ဒါမှကျွန်တော်တို့ဒီအယောင်ပြန်တဲ့အချိန်မှာကျွန်တော်တို့ဒီ diamond texture လေးဖြစ်သွားရပေါ့နော်အတုံးတုံးလေးနဲ့အထားကြလို့ပြောရမယ်ဆိုတော့ design ပိုင်းအနေနဲ့ကတော့ကျွန်တော်ဘာမှများများဆက်တာပြောစရာမရှိဘူးဖုန်းလေးကပေါ့ပေါ့ပါနဲ့ပေါ့ပေါ့ပါဆိုလို့ဒီကောင်လေးကကျွန်တော်တော်တော်လေးကိုပေါ့တဲ့ထဲမှာပါတယ်ဗျကျွန်တော်အိတ်ထဲပါညာထည့်သွားမယ်ဆိုရင်လည်းဖုန်းပါလို့ပါနေမှန်းတော့မသိရတော့တဲ့အလေးချိန်မျိုးပေါ့နော်ဆိုတော့ကျွန်တော် specification လေးဆက်ပြီးတော့ပြောကြပါဗျာပထမဆုံးအနေနဲ့ဒီကောင်လေးရဲ့ကျွန်တော် display ကနေစပြီးတော့ပြောကြပါဗျာ display အနေနဲ့ဆိုရင်ဒီကောင်လေးကကျွန်တော်တို့ 6.43 inches အဲ့တော့မှကျွန်တော်တို့ဒီ AMOLED display နဲ့ပေါ့နော်ကျွန်တော် refresh rate အနေနဲ့ဆိုရင် 90Hz ရမယ်resolution အနေနဲ့ဆိုရင်ကျွန်တော် 1080p ပေါ့နော်ဆိုတော့ဒီအနေထားလောက်ကကျွန်တော်ကြီးလိုက်မယ်ဆိုရင်ပုံမှန်ကျွန်တော်တို့ဒီ mirage phone တွေမှာပါနေကြအတိုင်းပဲဘာမှကျွန်တော်ထူထူထူပြောစရာမရှိဘူး AMOLED ဆိုတော့ကျွန်တော်တို့ဒီ display ကကြည့်မယ်ဆိုရင် color လေးတွေကဆူဆူပြပြရှိမယ်နောက်ပြီးတော့ဒီကောင်လေးကကျွန်တော်တို့ under display fingerprint နဲ့လာတယ်ပေါ့နော်ဆိုတော့ကျွန်တော်အထားကြအသုံးပြုလို့ရနိုင်မယ်ဆိုတော့ကျွန်တော် CPU အနေနဲ့ဆိုရင်ဒီကောင်လေးကကျွန်တော် Snapdragon 680 6 nanometer processor ကိုအသုံးပြုပေးထားတယ်ပေါ့နော် RAM အနေနဲ့ဆိုရင် 8GB 8GB ကိုမှကျွန်တော်တို့ဒီ extended 8GB နဲ့ထပ်တိုးပြီးတော့အသုံးပြုလို့ရနိုင်မယ် storage အနေနဲ့ဆိုရင်ကျွန်တော်တို့ 128GB ပေါ့နော်ဆိုတော့ကျွန်တော်ဒီ specification ကကြီးလိုက်မယ်ဆိုရင်တော့ဒါပုံမှန် mirage phone တွေမှာပါနေကြအတိုင်းပဲဘာမှထူထူပြောစရာတော့မရှိဘူးပေါ့နော်ဆိုတော့ကျွန်တော်တို့ဒီကောင်လေးရဲ့ speaker ကိုဆက်ပြီးပြောကြပါဗျာ speaker အနေနဲ့ဆိုရင်ဒီကောင်လေးကdual stereo speaker ကိုအသုံးပြုပေးထားတယ်ဆိုတော့ကျွန်တော်တို့ gain ဆော့တာပဲဖြစ်ဖြစ်ရုပ်ရှင်ကြည့်တာပဲဖြစ်ဖြစ်အတန်ကတော့ကောင်းကောင်းလေးကြားရတဲ့ထဲမှာပါတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့ camera ကကျွန်တော်တို့15 megapixel ရဲ့2 megapixel နှလုံးပါဝင်မယ်ဓာတ်ပုံတွေကတော့ကျွန်တော်ရိုက်ကြည့်ရတဲ့လောက်တာမှန်မယ်အရင်လည်းကောင်းမနေသလိုအရင်လည်းစိုးနေတဲ့ထဲမပေါဘူးပေါ့နော်ပြီးတော့ကျွန်တော်တို့ front camera 8 megapixel ကိုအသုံးပြုပေးထားတယ်ကျွန်တော် OPPO ရဲ့အထာအတိုင်းပဲရိုက်လိုက်ရင်တော့ချောမယ်ပေါ့နော်ပြီးတော့ထူးခြားတာကသူ့အရှိရ model တွေလိုမျိုးကျွန်တော်တို့ water drop နဲ့မဟုတ်ဘဲနဲ့ဒီကောင်လေးရဲ့ front camera ကိုကျွန်တော်တို့တောင်းလေးမှာထည့်ပေးထားရပေါ့နော်ဒါကတော့သူ့ရဲ့ပြောင်းလဲသွားတဲ့အချက်လေးဆိုတော့ကျွန်တော်ဒီကောင်လေးကပြောရမယ်ဆိုရင်ပုံမှန် day to day အသုံးပြုမဲ့သူတွေအနေနဲ့ဆိုရင်တော့သူ့ရဲ့ specification အရကြီးလိုက်မယ်ဆိုရင်ဒါသုံးပြော်တယ်ဆိုတဲ့အနေအထားမှာရှိတယ်ကျွန်တော် design လေးကလည်းလှပြီးတော့ဖုန်းလေးကလည်းပေါ့ပါလေးနဲ့ fancy ဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်လူငယ်တွေအနေနဲ့ဆိုရင်တော့ဒါပို့ပြီးတော့ recommend ပေးလို့ရတဲ့ဖုန်းလေးပဲကျွန်တော် camera ကိုလုံးဝအမိုက်စားလိုချင်တဲ့သူတွေကျွန်တော် game ကို heavy ဆော့တဲ့သူတွေအနေနဲ့ဆိုရင်တော့ဒါကျွန်တော် recommend ပေးလို့ရတဲ့ဖုန်းလေးတော့မဟုတ်ဘူးပေါ့ဗျာဆိုတော့ကျွန်တော်ဒီ OPPO A78 လေးရဲ့ထူးခြားတဲ့သူ့ရဲ့ကျွန်တော် fast charging နဲ့ battery ဘိုင်းလေးကိုဆက်ပြီးတော့ပြောကြပါဗျာ battery ဘိုင်းအနေနဲ့ဆိုရင်တော့ဒီကောင်လေးကကျွန်တော်တို့ပုံမှန် mirage phone တွေလိုမျိုးပဲ9000 mAh battery ကိုပဲအသုံးပြုပေးထားရပေါ့နော်အဲ့ဒါကိုမှသူ့ကိုကျွန်တော်တို့ဒီစကြင်ညာတော့က highlight လုပ်ပေးထားတဲ့သူ့ရဲ့ fast charging ပေါ့နော် fast charging ကကျွန်တော်တို့ဒီ67 watt ကို super volt fast charging စနစ်ကိုအသုံးပြုပေးထားရပေါ့နော်
အဲ့ဒါကကျွန်တော်တို့ဒီ 2% ကနေ 100% အထိကို45မိနစ်ထဲနဲ့အားပြည့်ပြန်တွင်းလို့ရနိုင်တာကျွန်တော်အရင်ကလည်းဒီ fast charger နဲ့ကျွန်တော်အသုံးပြုခဲ့ဘူးသေးရပေါ့နော်ဆိုတော့ day to day မှာဆိုရင်ဒီကောင်လေးကတော်တော်လေးအဆင်ပြေရလို့ပြောရမှာဗျကျွန်တော်တို့အောက်ခဏလေးတွင်းလိုက်ပြီးရင်ကျွန်တော်ဖုန်းအကြာကြီးသုံးပေါ့နော်တော်တော်လေးကိုမိုက်တဲ့ factory life လို့ပြောရမယ်ကာလာပိုင်းအနေနဲ့ဆိုရင်တော့ကျွန်တော်အခုလက်ထဲမှာရှိနေတဲ့ aqua green ရဲ့ mix black ဆိုပြီးတော့ကျွန်တော်နှစ်မျိုးရရှိနိုင်မယ်စိတ်ဝင်စားလို့ဝယ်ယူခြင်းနဲ့ဆိုရင်ကျွန်တော်8သိန်းခွဲဝန်းကျင်နဲ့Technoland ဆိုင်တိုင်းမှာ official branding အပြည့်အဝနဲ့ဝယ်ယူလို့ရရှိနိုင်မှာပဲဖြစ်ပါတယ်ဆိုတော့နောက်ဆုံးအနေနဲ့ပြောရမယ်ဆိုရင်ဒီကောင်လေးကကျွန်တော်တို့ဒီပုံမှန် social သုံးဖို့ကျွန်တော် game ကိုပေါ့ပေါ့ပါကစားဖို့နောက်ပြီးတော့ကျွန်တော်တို့ဒီကောင်လေးက design လေးလှတယ်လို့မျိုးလုံးဝ up to date ကိုင်ကျင်တဲ့သူတွေအနေနဲ့ဆိုရင်တော့ဒီဖုန်းလေးကကျွန်တော်တို့ရွေးချယ်လို့ကောင်းတဲ့ဖုန်းလေးတစ်လုံးလို့ကျွန်တော်ပြောချင်တယ်ဆိုတော့ကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ရှုပေးခဲ့လို့ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်လည်တွေ့ဆုံပါမယ်ခင်ဗျာ See you guys